င်္ဂလာပါရှင် Radio Veritas Asia အာရှတမတရားတံလွှင့်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တံလွှင့်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတံလွှင့်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ၄ရက်နေ့မှာကြက်ရောက်တဲ့ဝင်းနေရှင်များကတော့မိုးကုတ်မြို့မှာတင်မောင်လွင်ပြင်မနာမြို့မှာမောင်မောင်မြင့်ပြင်မနာမြို့မှာပဲမတ်ရင်ရင်ကြီးရွှေတောင်မြို့မှာတင်တင်ဦးတန်တွဲမြို့မှာနှွေနီနီဘိုက်ကောနောင်ရခါမှာမောင်ရိုးလန်ပိပီတာစီမြို့မှာဆန်ဆန်ရင်ရန်ကုန်မင်္ဂလာတို့မှနိုရင်မူညင်းမှတန်လွင်ခဲပေါ့မြို့မှအေးအေးမာတို့ပဲဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလ၄ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအလုံးပေါ်ဖះရှင်ရဲ့ကောင်းကြီးများစားတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်တောင်ပေရင်တည်တန်ရှင်ဇံနူးတည်ဆိုထားတဲ့ဝိညာဉ်တော်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ「いっそうれじ」「ゴー」
တမ်းမင်္ဂလာတွင်ပိစမမြောက်တနင်္ဂနွေနေ့ရှင်မာတေဥဧဝံဂေလိကျမ်းအခန်းကြီး5အခန်းငယ်73မှ76သင်တို့သည်လောကဤစားဖြစ်ကြ၏စားမှုက၎င်း၏အရာစားကင်းမဲ့ခြင်းထိုအငံဓာတ်ကိုမိကဲ့သို့ပြန်လည်ရရှိနိုင်မည်နီ၎င်းသည်မိတို့မျှအသုံးမဝင်တော့ဘဲအပြင်သို့လွန့်ပြေး၍လူတို့၏နှင်းချေခြင်းခံကြရယုံသာရှိတော်ဘဲမည်သင်တို့သည်လောကဤအလင်းဖြစ်ကြ၏တောင်ပေါ်တွင်တရှိသောမြို့ကိုဝက်ကွယ်ထား၍မရနိုင်မိတို့မျှစမီးကိုထွန်၍တောင်စလားအောက်၌ထားလေမရှိ၎င်းကိုစမီးဂုံပေါ်၌သာတင်ရသဖြင့်၎င်းသည်အိမ်သူအိမ်သားအလုံးကိုအလင်းပေးလေ၏ဤနည်းတူဖြင့်သင်တို့သည်သင်တို့၏ကောင်းသောအကျင့်များကိုမြင်ကြရ၍ကောင်းကင်နိုင်ငံ၌ရှိတော်မူသောသင်တို့အဖ၏ဘုန်းကုံတော်ကိုချီးမွမ်းစေခြင်းကသင်တို့၏အလင်းကိုလူတို့ရှေ့တွင်ထွန်းလင်းစေကြလောဤသည်ကယေရှုခရစ်သုခင်၏မြတ်သောဧဝံဂေလိတရားတော်ပေသည်သောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမာကာလပစ္စမတနုံးနေနေမှာဖတ်ရတဲ့ကျမ်းစာကတော့တာမာတေဥအခန်းကြီး5အခန်းငယ်73မှ76ထိဖြစ်ပါတယ်လူတို့သည်တင်တို့ဤကောင်းသောအကျင့်များကိုမြင်ကြ၍ကောင်းငေဘုံ၌ရှိတော်မူသောတင်တို့အဖအီးဘုံကုံတော်ကိုချီးမွမ်းစေခြင်းကတင်တို့ဤအလင်းကိုလူတို့ရှေ့တွင်ထွန်းလင်းစေကြလောအဲ့ဒီစကားကိုယေရှုဖျားရှင်ကယနေ့ခရိယန်ဒီအားလုံးကိုမိန့်တော်မူနေပါတယ်။ကျွန်တော်တို့ရဲ့ဘဝအသက်ရှင်နေထိုင်ကြင့်ကြံပုံတွေအားဖြင့်ယေရှုဖျားရှင်ကိုတည်တည်ခံနေရပါမယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာထဲမှာကျွန်တော်တို့ဟာလောကရဲ့စားလောကရဲ့အလင်းဖြစ်စေရမယ်တဲ့။ယနေ့ဖတ်ရတဲ့ပထမကျမ်းစာထဲမှာလည်းပေးကမ်းစွန့်ကြဲခြင်းစင်ရသားတွေကိုစာနာထောက်ထားခြင်းစားစရာမရှိသူဖိနှိပ်ခံရသူတွေကိုကူညီခြင်းအပြင်ကျွန်တော်တို့ဟာလောကရဲ့အလင်းတွေဖြစ်နေရပါမယ်ပရောဖက်ဟေရှာယရေးထားတဲ့အတိုင်အဲ့ဒီလိုဂိယူနာလုပ်ငန်းပရာဟိတလုပ်ငန်းတွေကိုလုပ်ရင်ကျွန်တော်တို့ရဲ့အလင်းဟာမှုံမိုက်ထဲမှထွက်ပေါ်လာသလိုပဲကို့ပတ်ဝန်းကျင်ကလူတွေပေါ်အကျိုးသက်ရောက်ပါလိမ့်မယ်ကို့ပတ်ဝန်းကျင်ကလူတွေအတွက်ကောင်းကျိုးမသက်ရောက်ရင်ကျွန်တော်တို့ခရိယန်တွေကအငံတက်ကင်းမဲ့တဲ့စားလိုပဲဘာမှအသုံးမဝင်တော့ပါဘူးမငံတော့တဲ့စားကိုကျွန်တော်တို့မိဖို့ကြောင့်တည်းမှာတိမ့်ထားအောင်မလားမတိမ့်တော့ပါဘူးအပြင်တို့လွန့်ပြေးလိုက်ယုံပါပဲအရင်ကအငံတက်ရှိနေလို့မိဖို့ကြောင့်တည်းမှာအသုံးဝင်နေတဲ့စားကအခုအငံတက်မရှိတော့လို့အပြင်မှာလူတွေကခြေထောက်နဲ့နင်းမိတဲ့အထိဂယုမဆိုင်အလေးမထားကြတော့ပါဘူးအတုံးမှမကြတာစားဟာစားပီတာဖို့အတွက်ငံတဲ့အာနိသင်ရှိရပါမယ်အသားငါးတွေမပုတ်မတိုးဖို့စားနဲ့နေပြီးသိမ့်ရပါတယ်အဲ့ဒီလိုအာနိသင်ရှိတဲ့စားကြောင့်အသားငါးတွေမပုတ်မတိုးအောင်ထိမ့်သိမ့်နိုင်သလိုခရိယာတွေကလည်းခရစ်တော်ရဲ့နောက်လိုက်ပြီးပြီးသားသားနေထိုင်ကြကြရင်သူပါဝင်ခြင်းကလူတွေလည်းမပြည့်စည်တော့ပါဘူးအပြင်လောကကလူတွေဟာဖျားကိုမယုံကြည်ကြဘူးဒါကြောင့်ဖျားကိုမျက်ွယ်ပြုတ်ထားပြီးတော့ကိုအကြိုက်ကိုလှုပ်တယ်ဒါကြောင့်စိတ်ပြည့်စရာတွေမတန့်ရှင်းမမြင့်မြတ်တာတွေရက်ဆက်ကြမ်းကြုတ်တာတွေတကူကောင်းဆန္ဒတွေမုန်းတီးရန်ဆောင်တာတွေဖြစ်လာရပါတယ်အဲ့ဒီလိုပျက်စီးပုတ်တိုးနေတဲ့လောကအတိုင်းဝိုင်းထဲမှာခရိယန်တွေကလည်းလောကီသားတွေလိုပဲစိတ်ပျက်စရာရှိစိတ်ပြဲပြီးအရက်တော့ကိုကိုကိုအဆုံးစီရင်ဒုက္ခရောက်သူတွေကိုမစားနာပဲကိုတကူကောင်းအတွက်ဖဲကြည်တတ်တယ်ဒါဆိုရင်
သင်ခရိယံဘဝအတ္တတာကလည်းငံတဲ့အာနိသင်မရှိတဲ့စားလိုပဲဘာသုံးဝင်သေးလဲအမှန်ဆိုရင်လောကအတွက်သင်ရဲ့တန်ဖိုးရှိလာတဲ့ခရိယံဘဝအတ္တတာကအပြင်မှာလူတွေရဲ့ခြေထောက်နဲ့နင်းချေစရာပဲကောင်းတော့မယ်ဘာမှအသုံးဝင်တော့ဘူးသင်ဟာခရစ်တော်ရဲ့နောက်လိုက်ခရိယံပိသယင်လောကထဲမှာစိတ်ပြည့်အားငယ်တဲ့သူတွေအတွက်ခွန်အားပေးရမယ်အားတက်စေမယ်ဒုက္ခအကြမှာဖျားသခင်ကိုမျှော်လင့်အားကိုးစေပြီးလူဘဝကိုအတိတ်ပဲရှိရှိအားတက်သရော့ရှောက်လန်းစေရမယ်နောက်ဆုံးသေခြင်းကိုတောင်မကြောက်တော့ပဲယေရှုဖျားရှင်ရဲ့ဂရုတော်အတိုင်းထာဝရအသက်ကိုယုံကြည်မျှော်လင့်ရဲတဲ့တတ္တိတွေရှိလာစေရမယ်ပဝန်းကျင်ကလောကသားတွေဒီလိုဖျားသခင်အပေါ်မှာယုံကြည်ရင်ထက်တန်လာစေဖို့တင့်ကိုဟန်ပြတယုတ်ဆောင်ခိုင်းတာမဟုတ်ပါဘူးတင့်ကိုယ်တိုင်ကယုံကြည်လက်ခံထားတဲ့ဖျားရဲ့တရားတော်ကိုတကယ်ကြင့်ကြံနေထိုင်ခိုင်းတာပါဒီလိုနဲ့တင့်နေပုံထိုင်ပုံကြင့်ကြံပုံကခရစ်တော်လိုပဲတင့်ရဲ့ဖျားတရားကြည်ညိုလေးစားပုံကခရစ်တော်လိုပဲဖြစ်လာပါလိမ့်မယ်တန်ဘောလူရဲ့ဆုံးမစာတွေကလို့ခရစ်တော်ကိုယူတင်ဝတ်ဆင်ကြလို့ဆိုတဲ့အတိုင်းသင်ရဲ့ကြင့်ကြံနေထိုင်ပုံကခရစ်တော်လိုဖြစ်လာစေရပါမယ်ဒီလိုနီးနဲ့ဖျားသခင်ကသင်ကိုလောကအတွက်စားလောကအတွက်အလင်းဖြစ်စေခြင်းပါတယ်တောင်ပေါ်မှာရှိတဲ့မြို့ကိုညအချိန်မှာဘယ်နေရာကပဲကြည့်ကြည့်မီးတွေထွန်းလင်းထားတာကိုမြင်နိုင်ပါတယ်အဲ့ဒီတောင်ပေါ်မြို့ကမီးအလင်းရောင်ကိုဘယ်လိုမှကွယ်ထားလို့မရနိုင်ပါဘူးကျွန်တော်တို့ခရိယန်တွေကလည်းသူတပားတွေကိုအလင်းပြဖို့အရေးကြီးနေပါတယ်ကောင်းတဲ့အကျင့်ကိုကျင့်ကြံနေထိုင်တဲ့ခရိယန်ဟာလောကရဲ့အလင်းတွေပါပဲလူတိုင်းကမြင်ပြီးကောင်းတဲ့လမ်းကိုရောက်စေပါတယ်အဲ့ဒီလိုမဟုတ်ဘဲကိုယ့်ရဲ့အလင်းကိုကွယ်ထားရင်ဘာကျိုးရှိတော့မှာလဲခရိယန်တွေကဘယ်အချိန်မှာကိုယ့်ရဲ့အလင်းကိုကွယ်ထားကြသလဲဆိုတော့အမှန်တရားအတွက်တရားမျှတမှုအတွက်ပြောသင့်တဲ့အချိန်မှာမပြောဘဲတိတ်ဆိတ်နေတဲ့အခါဖျားမဲ့တရားမဲ့လောကရဲ့ခိရေစီရောင်တိုင်းသူများနေတူရေစုံမျောနေတဲ့အခါကိုကိုယ်တိုင်ကအလင်းရှင်ယေရှုကိုစန့်ကျင်နေတဲ့အခါအပြစ်လုတ်ခြင်းအဖြစ်ကိုမှရှိတဲ့အလင်းကိုမှေးမိန်စေတဲ့အခါကိုခံယူရရှိထားတဲ့အလင်းတော်အကြောင်းကိုသူတစ်ပါးအားရှင်းမပြတဲ့အခါသူတစ်ပါးဒုက္ခအခက်ခဲရောက်တာကိုလစ်လျူရှုထားတဲ့အခါသင်ဟာသင်အလင်းကိုသူများမမြင်အောင်ကွယ်ထားတာပါပဲကောင်းတဲ့အကျင့်ကိုကျင့်ခြင်းအားဖြင့်ဖျားသခင်ရဲ့ဘုန်းကုံတော်ကိုလူတွေသိမြင်ချီးမွမ်းစေဖို့ဖြစ်ရပါမယ်ကိုယ့်ရဲ့ကောင်းတဲ့အကျင့်တွေကိုမြင်တဲ့လူတွေကကိုယ့်ကိုအထင်ကြီးလေးစားစေဖို့မဖြစ်စေရပါဘူးဒါကြောင့်ကျွန်တော်တို့ခရိယန်တွေကတနုံးငနေနေ့ဖျားကြောင်းတဲ့ဝိပုယုံရောက်လေးအတွက်ခရိယန်ဖြစ်မနေကြပါနဲ့အဲ့ဒါကဝိနည်းပါအခုယေရှုဖျားရှင်တောင်းဆိုတာကကျင့်စဉ်ပါခရိယန်တွေကခရစ်တော်ရဲ့နောက်လိုက်ပြီးပြီးကျင့်ကြနေထိုင်ခြင်းအားဖြင့်လောကရဲ့အလင်းလောကရဲ့စာဖြစ်နိုင်ကြပါစေ။နားဆင်သူအားလုံးအပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ夜间多
ကျွေလွဲ့သွားသောကာဆန်နီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာငင်းချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်း၏အတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသော
အာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြကြီးကိုတန်ဆင်စီတော်မူပါစီကြောပြီးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်းလေရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်ဆက်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကြောတန့်စင်ပြီးတော်မူပါပြုဖြင့်ပြောင်းလဲပြီးတော်မူပါမိတိလောကီအာနာမြမတည်ငြဲချောင်းသူတို့အားသိရှိစီတော်မူပါအာဇာနည်တို့၏အသွေးသည်အချီနီမဖြစ်စေပဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစီတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငယ်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတ်တမှု၏နေမင်းဖြစ်သောကိုရော၈ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြာအာမင်ခရစ်တော်ပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်
ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါပြီ။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။စုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.